ကာလီစောပါမေလာတရက်နေ့နရင်စရာရခိုင်သတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေးမြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်မှာမိုးသက်လေပြင်းတိုက်ခိုက်လို့စစ်ဘေးရှောင်စခန်းကနေအိမ်တွေပျက်စီးကအရေးပေါ်အကူအညီတွေလိုအပ်နေတဲ့ဆိုတဲ့သတင်း။ဒီကနေ့ကြာရောက်တဲ့တပ်အမျိုးသားနေ့ကိုရခိုင်ပြည်ចောင်းသားသမဂ္ဂကတဝန်လွှာပေးပို့တဲ့သတင်း။အာရခရေပြင်ပိုင်းနယ်အတွင်းတရားမဝင်ကျူးကျော်ငါးခိုးဖမ်းတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား9ယောက်ကိုအေအေဖမ်းဆီးတဲ့သတင်းတွေအပြင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ရခိုင်ပြည်အတွင်းပုံနှကျွန်းကြောက်ဖြူကြောက်တော်နဲ့ပေါတော်စားတဲ့မြို့နယ်တွေမှာမိုးသက်လေပြင်းတိုက်ခိုက်ခဲ့တာကြောင့်စစ်ဘေးရှောင်စခန်းတချို့ကနေအိမ်တွေပျက်စီးသွားခဲ့ရတယ်လို့သိရပါတယ်။ဧပြီလ29ရက်နေ့နေ့လယ်ပိုင်းကမိုးသက်လေပြင်းနဲ့တိုက်ခိုက်ခဲ့တာကြောင့်ပုံနှကျွန်းမြို့နယ်ကစစ်ဘေးရှောင်စခန်းတစ်ခုမှာလူနေဆောင်တွေပျက်စီးသွားခဲ့ရတယ်လို့ရခိုင်မျိုးရှိလူငယ်ဖောင်ဒေးရှင်းဥက္ကဋ္ဌကိုမျိုးရှိကနရီစရာကိုပြောပါရယ်။ငကိုကတဲ့ကအစာအုပ်တွေဟာခိုင်မာမှုမရှိတာကြောင့်ပျက်စီးဆုံးရှုံးမှုတော်တော်များပြီးလက်ရှိစစ်ဘေးရှောင်တွေဟာမိုးတဲ့ရေထဲမှာအဆင်ပြေသလိုနေထိုင်နေကြရကစားဝတ်နေရေးအခက်အခဲဖြစ်နေကြတယ်လို့သူကပြောပါရယ်။ဒါအပြင်ကြောက်ဖြူပေါက်တော်နဲ့ကြောက်တော်မြို့နယ်တွေကဆေးဘေးရှောင်စခန်းတွေမှာလည်းလေပြင်းတိုက်ခိုက်မှုကြောင့်လူနေအဆောင်တွေဟာအမိုးအကာတွေပျက်စီးသွားရတယ်လို့ဆေးဘေးရှောင်တွေကပြောပါရယ်။ရခိုင်ပြည်နယ်မှာဧပြီလ29ရက်နေ့ကစတင်ကကြောက်တော်မြို့နယ်အပါအဝင်ဒေသတော်တော်များများမှာမိုးရွာသွန်းပြီးလေပြင်းတိုက်ခိုက်မှုတွေရှိခဲ့တာပါ။အခုလိုပျက်စီးသွားတဲ့တဲအိမ်တွေကိုပြန်မဆောင်နိုင်သေးတာကြောင့်ဆေးဘေးရှောင်တွေအတွက်နေထိုင်စားသောက်ရေးအခက်အခဲတွေဖြစ်နေကြရပြီးအကူအညီတွေအရေးတကြီးလိုအပ်နေတယ်လို့သိရပါရယ်ရှင်။ဒီကနေ့မေလ1ရက်နေ့ဟာတပ်အမျိုးသားနေ့ဖြစ်ပါတယ်။၄ချိန်မြောက်တပ်အမျိုးသားနေ့ကိုရခိုင်ပြည်ចောင်းသားသမဂ္ဂကတဝန်လွှာပေးပို့လိုက်ပါတယ်။အဲ့ဒီတဝန်လွှာမှာမိမိတို့ရဲ့စာပေယဉ်ကျေးမှုဒလိထုံတန်းစင်ခေါ်မှုအခက်ခဲတွေကိုရင်းနှောင်မျိုးနွယ်စုတွေအားလုံးအတူတကွလက်တွဲကြော်လွှားပြီးနောင်လာမဲ့မျိုးဆက်သစ်တွေတိုင်အောင်ကောင်းမွေတွေကိုလက်ဆင့်ကမ်းပေးနိုင်ဖို့တပ်လူမျိုးတွေအပါအဝင်အရက်ခပြည်သူတရက်လုံးရဲ့တာဝန်ဖြစ်တယ်လို့ဆိုထားပါတယ်။ရခိုင်မျိုးနွယ်စုအထက်မှာရခိုင်ခမီမျိုးသက်မရမာတက္ကမခေါ်ဒိုင်းနဲ့ကမန်းစားတဲ့မျိုးနွယ်စု9ခုရှိပါတယ်။တပ်အမျိုးသားတွေရဲ့လူဦးရေအရာအလွန်လျော်နေလာနေတဲ့အပေါ်မှာလည်းတတိပြုရမယ့်အချက်အနေနဲ့ရခိုင်ပြည်ចောင်းသားသမဂ္ဂကထောက်ပြထားပါတယ်။ရခိုင်မျိုးနွယ်စုတွေအထက်မှာတပ်လူမျိုးဟာလူဦးရေအနည်းဆုံးနဲ့ကြန့်ရှိနေတဲ့ရခိုင်မျိုးနွယ်စုတစ်ခုဖြစ်ပါတယ်။ရခိုင်အပါအဝင်မြန်မာနိုင်ငံမှာတပ်လူမျိုးလူဦးရေဟာ6000လောက်သာကျန်ရှိတော့ပြီးတချို့တပ်လူမျိုးတွေဟာအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံမှာလည်းနေထိုင်ကြတယ်လို့သိရပါတယ်။တပ်လူမျိုးတွေဟာရခိုင်မှာမောင်တော်မြို့နယ်မှာအများဆုံးနေထိုင်ကြပြီးမြောက်ဦးဘူးတီတောင်ရသေးတောင်ပုဏ္ဏကျွန်းစစ်တွေနဲ့အမြို့နယ်တွေမှာလည်းပြည်내နေထိုင်ကြပါတယ်။တောင်ယာလေယာလုပ်ငန်းတွေကိုအဓိကလုပ်ကိုင်ကြတယ်လို့သိရပါတယ်ရှင်။အာရခရေပြင်ပိုင်နယ်အတွင်းကိုတရားမဝင်ကျူးကျော်ဝင်ရောက်ငါးခိုးဖမ်းသူဘင်္ဂလားဒေ့ရှ်နိုင်ငံသား9ယောက်ကိုအာရခတပ်တော်အေအေရဲ့ကမ်းခြေဆောင်တပ်ဖွဲ့ကမနေ့ကဧပြီလ30ရက်နေ့မှာဖမ်းဆီးလိုက်တယ်လို့သတင်းရရှိပါရယ်။ဒီလူတွေဟာလက်ရှိဘင်္ဂလားဒေ့ရှ်နိုင်ငံမှာငါးသားပေါက်ရှိန်ငါးဖမ်းခွင့်ကို58ရက်ပိတ်ပင်ထားတာကြောင့်အာရခရေပြင်ထဲဝင်ရောက်ငါးခိုးဖမ်းကြသူတွေအထက်ကတချို့ဖြစ်တယ်လို့သိရပါရယ်။သူတို့9ယောက်အထက်က3ယောက်ကိုတော့ဧပြီလ30ရက်နေ့မနက်9:20မိနစ်အချိန်မှာအာရခရေပြင်ပိုင်နယ်ကန်းဆက်နဲ့မီတာ990လောက်အကွာမှာငါးခိုးဖမ်းချိန်ငါးဖမ်းဘုတ်တစည်းနဲ့အတူအာရခကမ်းခြေဆောင်လူကြုံရေးတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။နောက်ထပ်4ယောက်ကိုတော့အဲ့ဒီနေ့မနက်9:20မိနစ်အချိန်မှာပဲအာရခကမ်းဆက်နဲ့1.36ကီလိုမီတာလောက်အကွာမှာငါးခိုးဖမ်းနေစဉ်နောက်ထပ်ဘုတ်တစည်းနဲ့အတူအာရခကမ်းခြေဆောင်လုံခြုံရေးတပ်ဖွဲ့ကထပ်မံဖမ်းဆီးရမိခဲ့တာပါ။ဒါအပြင်ငါးခိုးဖမ်းနေတဲ့နောက်ထပ်ငါးဖမ်းဘုတ်၅စီးကတော့ဘင်္ဂလားဒေ့ရှ်ရေပိုင်နယ်အတွင်းကိုထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်။အခုလိုဘင်္ဂလားဒေ့ရှ်နိုင်ငံသားတွေအာရခကမ်းခြေဒေသအတွင်းငါးဝင်ရောက်ခိုးဖမ်းမှုတွေဟာမကြာခဏရှိနေတာဖြစ်ပြီးအာရခတပ်တော်အေအနေနဲ့လည်းမကြာခဏအရေးယူဖမ်းဆီးမှုတွေလှုပ်ဆောင်နေတာပါ။ဖမ်းဆီးရမိထားတဲ့ငါးဖမ်းဘုတ်2စီးနဲ့ငါးခိုးဖမ်းသမား9ယောက်ကိုတရားဥပဒေလှုပ်ထုံးလုပ်နည်းတွေနဲ့အညီဖမ်းဆီးစစ်ဆေးနေပြီးအခုလိုတရားမဝင်ငါးခိုးဖမ်းနေကြတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုအာရခကမ်းခြေဆောင်လုံခြုံရေးတပ်ဖွဲ့ကအချိန်ပြည့်စောင့်ကြည့်ဖမ်းဆီးလျက်ရှိတယ်လို့သိရပါတယ်ရှင်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။
ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့စကိုင်းတိုင်းအတွင်းကတော်လန်ရေးတပ်ဖွဲ့တွေသိမ်းပိုက်ထားတဲ့ကရှင်စကိုင်းရှမ်းပေါင်းစုံရာဗျူဟာမြောက်ဒေသအင်းတော်မျိုးကိုမြန်မာစစ်တပ်ကပြန်လည်ထိန်းချုပ်လိုက်ပြီလို့သိရပါတယ်။ဧပြီလ29ရက်နေ့မှာကြီးလေပူပေါင်းထိုးစစ်ဆင်တိုက်ခိုက်မှုတွေပြုလုပ်ကာစစ်တပ်ဝင်ရောက်လာတာကြောင့်တော်လန်ရေးတပ်တွေနောက်ဆုတ်လိုက်ရကြောင်းမြေပြင်စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။အင်းတော်မျိုးဟာစစ်ရေးအရာအဆက်အရှာကြတဲ့ဒေသဖြစ်ပါတယ်။ကရှင်ပြည်နယ်ဝင်ပေါက်ဖြစ်တယ်လို့စကိုင်းနဲ့ရှင်းမြောက်ကိုသွာလာနိုင်တဲ့လမ်းကြောင်းတွေကိုပိတ်ဆို့နိုင်တာကြောင့်တခြားတော်လှန်ရေးတပ်တွေထိန်းချုပ်ဒေသတွေကိုထိုးစစ်ဆင်ဖို့အတွက်မြန်မာစစ်တပ်ဟာအာသာချက်ဖြစ်သွားစေနိုင်တယ်လို့သုံးသပ်နေကြပါတယ်။အင်းတော်မျိုးတိုက်ပွဲကြောင့်ထောင်နဲ့ရှိတဲ့ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။အင်းတော်မျိုးကို2025ခုနှစ်ဧပြီလ9ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမှတ်1စစ်ဒေသကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအများအပြားဟာကျောင်းသားတပ်မတော် ABSDF နဲ့ပူးပေါင်းက NUG ရဲ့ကိုခုမြောက်မျိုးအဖြစ်သိမ်းပိုက်နိုင်ခဲ့ကြတာဖြစ်ပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တရုတ်ရဲ့မိတ်ဆွေဟောင်းဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အခြေအနေကိုအစင်အမြဲဂရုစိုက်လျက်ရှိတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံရဲ့မိတ်ဆွေဟောင်းဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့အခြေအနေကိုအစင်အမြဲဂရုစိုက်လျက်ရှိပြီးလစ်လျူမရှုထားဘူးလို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနကပြောကြားလိုက်ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူလီယန်ကျန်းကမနေ့ကဧပြီလ30ရက်နေ့ပုံမှန်သတင်းစာရှင်းလင်းပွဲမှာ AFP သတင်းထောက်ရဲ့အမေကိုအခုလိုတုံ့ပြန်ဖြေကြားသွားခဲ့တာပါ။တိုက်ဆိုင်စွာနဲ့ပဲအဲ့ဒီနေ့ညနေပိုင်းမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုနေပြည်တော်အကျဉ်းထောင်ကနေနေအိမ်ကိုပြောင်းရွှေ့လိုက်ပြီးဖြစ်ကြောင်းအာဏာသိမ်းအစိုးရကသတင်းထုတ်ပြန်ခဲ့ပါတယ်။ဒီပြောင်းရွှေ့မှုကိုကစွန်လာပြည်နယ်အထိမ်းအမှတ်အဖြစ်ပြည်ထံတွေကိုသတ်မှတ်ထားတဲ့နေအိမ်မှာဆက်လက်ကြခံစေဖို့ဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းဖော်ပြထားပါတယ်။ဒါပေမဲ့ဘယ်နေရာကနေအိမ်လဲဆိုတာကိုတော့ထည့်သွင်းဖော်ပြထားခြင်းမရှိပါဘူး။စစ်တပ်ရဲ့ထုတ်ပြန်ချက်အထက်မှာဒေါ်အောင်ဆန်းစုကြည်ရဲ့ဓာတ်ပုံတစ်ပုံကိုပါပူးတွဲဖော်ပြထားပါတယ်။ဒီလိုနေအိမ်အခြေရှုပ်အဖြစ်ပြောင်းရွှေ့လိုက်တာဟာပြည်ရင်းပြည်ပက PR တွေကြောင့်ဖြစ်နိုင်တယ်လို့နိုင်ငံရေးအရာအကျက်တဲတွေကိုရှော့ချဖို့ကြိုးပမ်းကျင်းတာဖြစ်နိုင်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်ရှင်။နရိဇယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရိဇယာကထုတ်လွှင့်တဲ့သတင်းတွေကို www.narizaya.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။